လက်နက်ကန်ခုခံမှုကိုလက်လုတ်တူမီတနတ်တင်နဲ့အစောဆုံးစတင်ခဲ့တဲ့ချင်းပြည်နယ်မှာစစ်ကောင်စီတပ်နဲ့ချင်းဒေသကာကွယ်တပ်တွေကြားတိုက်ပွဲတွေဆက်ဖြစ်နေပါတယ်။ RFA ကတည်တံ့ပြုစုထားတဲ့စစ်ရင်အရဒီတိုက်ပွဲတွေကြောင့်အော်တိုဘားလာအတွင်းကလေးငယ်2ဦးအပါအဝင်အရသား8ဦးသေဆုံးပြီး12ဦးဒဏ်ရာရရှိခဲ့ပါတယ်။မြေမြုပ်မိုင်းပေါက်ကွဲမှုလက်နက်ကြီးကြီးပစ်ခတ်မှုနဲ့လက်နက်ငယ်ထိမှန်မှုတွေကြောင့်အရသားတွေသေဆုံးထိခိုက်ခဲ့တာပါ။အော်တိုဘားလာ17ရက်ည9နာရီခွဲဝန်းကျင်မှာတီးတိမ်မြို့နယ်လဝကယုံနဲ့တမဝိုင်မယုံတွေမိရှုခံရပြီးနောက်တီးတိမ်မြို့ထဲမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဒီတိုက်ပွဲအတွင်းစစ်ကောင်စီတပ်ကပစ်ခတ်ခဲ့တဲ့လက်နက်ကြီးဟာတီးတိမ်မြို့အနီးလိုင်လိုရွာတွေကိုကျရောက်ပောက်ကွဲခဲ့ပြီးအသက်32နှစ်အရွယ်ဒေါ်ဝုံသေဆုံးခဲ့ပါတယ်။လက်နက်ကြီးကြီးစားကကလေးငယ်၄ဦးမိခင်ဒေါ်ဝုံရဲ့ဥကောင်းကိုထိမှန်ခဲ့တာလို့ဒေါ်ဝုံရဲ့အမျိုးသားဖြစ်သူဥဝုံရှင်းမုံကပြောပါတယ်။ဖြစ်စဉ်ကတော့ည17နာရီထုံးနေပြီ။ကျွန်တော်အမျိုးသမီးကအိတ်နေပြီးကလေးငုံနေတယ်ဆိုတော့ကလီနိုတိုက်ဖို့ကျွန်တော်သွားနိုးတော့တည်သွားပြီ။လက်နဲ့ကြီးကြီးကတော့သူ့ခေါင်းကိုထိတာ။အခုတော့ကျွန်တော်နဲ့သားသမီး၄ယောက်ကြံခဲ့တယ်။အော်တိုဘားလာ19ရက်ကလည်းဟာခါမြို့နယ်ဘုံလုံးရွာမှာလက်နဲ့ကြီးကြောက်ပောက်ကွဲခဲ့ပါတယ်။ဒီပောက်ကွဲမှုကြောင့်အသက်6နှစ်အရွယ်မောင်ဂျင်းဆန်စအုံးနဲ့အသက်9နှစ်အရွယ်မောင်ဟင်နရီဘွိုင်းဇလန်တို့တေဆုံးခဲ့ပြီးအသက်9နှစ်အရွယ်မတ်နန်စီခါလန်ပါတို့ဒဏ်ရာရရှိခဲ့ပါတယ်။လက်နက်ကြီးကြီးကိုဘယ်ကပစ်ခဲ့တယ်ဆိုတာမသိကြဘူးလို့အမိမဖော်လို့တဲ့ဘုံလုံးရွာဒေသခံတဦးကပြောပါတယ်။ညနေ3နာရီမထူးသေးဘူး။အဲ့ဒီမှာအာပြန်လာပြီးတော့အာကျွန်တော်ထူးရောက်ဦးပြီ။အဲ့ဒီမှာကျွန်တော်တို့ကြောင့်မလားဆိုလမ်းဆုံးခေါ်တယ်လမ်းဆုံးနားနေမှာပေါက်ခဲ့တာ။အဲ့မှာပဲကဲအလုံးနဲ့ကြီးကြီးထိတာ။နိုင်ဝက်တော့ကြံပါလားသူတို့ချက်ဆုံးခဲ့တာ။မတီးဘူးတော့ဘာလဲမတီးဘူး။ကလေးတွေဟာဘုံလုံးရွာစတင်ကြောင်းကအပြန်လက်နက်ကြီးပောက်ကွဲမှုနဲ့ကြုံတွေ့ခဲ့တာဖြစ်ပါတယ်။အော်တိုဘားလ14ရက်ကလည်းစစ်ကောင်စီတပ်သားတွေကလေးမျိုးကနေချင်းပြည်နယ်ဘက်ကိုအလာကလေးတီးတိမ်လက်မကြီးဘော်ကဟိန်စိန်ကြီးရွာအနီးမှာမိုင်းဆွဲတိုက်ခိုက်ခံခဲ့ရပါတယ်။အဲ့ဒီပောက်ကွဲမှုမှာစစ်ကောင်စီတပ်သားတွေနဲ့အတူပါလာတဲ့ဟိန်စိန်ရွာသား10ဦးထက်မနည်းဒဏ်ရာရရှိခဲ့ပါတယ်။ရွာသားတွေကိုစစ်ကောင်စီတပ်သားတွေကလူသားတိုင်းအနေနဲ့အသုံးပြုဖို့ဖမ်းဆီးလာတာလို့ PDF တွေကပြောပေမဲ့ RFA ကတီးကြားအတည်မပြုမနိုင်ပါဘူး။တိုက်ပွဲဖြစ်တဲ့အခါစစ်ကောင်စီတပ်သားတွေကဒေသခံတွေကိုပိတ်မတ်ထားတိုက်ခတ်ပြီးအရက်သားနဲ့ PDF တွေအကြားသွေးခွဲဖို့ကြိုးစားနေလို့ချင်းဒေသကာကွယ်တပ်ဖွဲ့တာဝန်ရှိသူတဦးကပြောပါတယ်။တိုက်ပွဲဖြစ်ပြီဆိုတော့ဒီလမ်းကြောင်းမှာစစ်ကြောင်းတပ်ကောင်ရှိတဲ့ဟာတွေအကုန်လုံးကိုကျွန်တော်တို့တရင်ပို့ပါတယ်ဒီရောင်နာပါရှိတယ်ပါရှိတယ်မသွားနိုင်ဘူးအဲ့ဒါတရင်ပို့ရဲတရင်ပို့ပြီးတိုက်ပွဲပြီးသွားအဲ့မိုင်းတွေကိုကျွန်တော်တို့ပြန်ဖြုတ်ပါတယ်။ဒီဟာစပစ်တဲ့သူတို့ရဲ့ချင်းရှိတဲ့ဟာဒီဟာပစ်တာပဲရွာထဲကိုသူတို့ကဒီလူတို့ရဲ့ဒီဟာတိုင်းကကာကွယ်ရေးတပ်ဖွဲ့တွေနဲ့ဒီတွေးကြွအောင်လုပ်တဲ့ဘောပါပဲဒါတော့တိုက်ပွဲတွေကြောင့်အရသားထိခိုက်ဒေဆုံးမှုတွေနဲ့ပတ်သက်လို့ချင်းပြည်နယ်စစ်ကောင်စီပြောရေးဆိုခွင့်ရှိသူဦးတန့်စင်ကို RFA ကဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူးချင်းလူခွင့်ရဲ့အဖွဲ့ CHRO ဒုတိယအမှုဆောင်ညွှန်ကြားရေးမှူးစလိုင်းစုံလိန်ကတော့အခုလိုအရသားတွေပိတ်မတ်ထားတိုက်ခိုက်ခံနေရတာကိုနိုင်ငံတကာအနေနဲ့ထိထိရောက်ရောက်တားဆီးဖို့လိုအပ်တယ်လို့ပြောပါတယ်စစ်ကောင်စီရဲ့အခုလိုမျိုးလှုပ်ရှားမှုတွေကိုကြည့်ချင်းအဖြစ်အပြစ်မဲ့ပြည်သူလူထုတွေရဲ့အတက်နဲ့လုံခြုံမှုတစုံတရာကယုတ်မထားကြောင်းသက်သက်ထူနေပါတယ်အရက်ဖက်ပြည်သူတွေကိုပိတ်မှတ်ထားပြီးတော့တိုက်ခိုက်တာဒုက္ခပေးတာတွေဟာဆေးရဇဝတ်မှုကျွလွန်ခြင်းပဲဖြစ်ပါတယ်စစ်ကောင်စီရဲ့ပြစ်မှုတွေကိုနိုင်ငံတကာအတိုင်းအဝန်ကနေအရေးယူဖို့တော့ကြံဖို့အချိန်မဆွေးတင်တော့ပါဘူးလို့ကျွန်တော်မြင်ပါတယ်။ချင်းရဲအဖွဲ့ချုပ်ရဲ့စီရင်တွေအရ2022ခုနှစ်ဖေဖော်ဝါရီလ1ရက်ကနေ2022ခုနှစ်အောက်တိုဘာလ31ရက်အထိချင်းပြည်နယ်အတွင်းတိုက်ပွဲတွေနဲ့စစ်ကောင်စီတပ်ရဲ့ပစ်ခတ်ဖြိုခွင်းမှုတွေကြောင့်အရသား348ဦးသေဆုံးခဲ့ပါတယ်။ဒီအပြင်ပြည်ပခနဲ့မလုံခြုံမှုတွေကြောင့်ချင်းပြည်နယ်မှာအရသား46200အိုးအိမ်စွန့်ခွာထွက်ပြေးနေတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရုံး UNOCHA ကအောက်တိုဘာလ31ရက်မှာသတင်းထုတ်ပြန်ထားပါတယ်ခင်ဗျာကျွန်တော်အောင်သိန်းခပါ Washington DC RFA ရုံးကနေသတင်းပေးပို့ခဲ့တာပါ